ဟုတ်ကဲ့အားလုံးပဲမင်္ဂလာပါကျွန်တော်တို့ PSK channel ကနေကြိုလိုက်ပါတယ်ဒီနေ့19ရက်နေ့၈လ2024ရက်နေ့ပေါ့နော်ဒီနေ့မှာကျွန်တော်တို့ကိုပိုင်ကိုပြောရလေးကိုနားထောင်ကြည့်အောင်ခင်ဗျအားလုံးကိုကျေးဇူးပါဒီပဲရဲ့ဆိုလို့ရှိရင်မနက်ပိုင်းဆိုလို့ရှိလို့ရှိရင်အဲမျိုးချစ်တွေကဟိုကြာဆုံးသွားပြီဘာပဲညာပဲစစ်ကူပဲပေါ့တစ်ဖက်ကတော့ဝေဝေဆာဆာပဲဘလို့ဖြစ်သွားတယ်လဲဆိုတော့တစ်ဖက်ကကြတော့အဲသူကဘလို့တိန်လိုက်ပါပြီဘလို့လုံးလိုက်ပါပြီလက်နဲ့ချအလင်းဝင်လာတော့ဖနှယောက်အယောက်တရားကျော်ပဲဝန်ထမ်းနေရာပဲအယောက်တရားကျော်လက်နဲ့ချဒါတော့သူတို့ရဲ့ဒါသူတို့ရဲ့ညီညွတ်မှုဆိုတာအဲ့ဒါမီဒီယာတိုက်ပွဲဆိုတာအဲ့ဒါသူတို့ရဲ့ညီညွတ်မှုကတအားကောင်းတာသူတို့ကရှင်းရှင်းပြောလို့ချင်းတိုက်ပွဲတစ်ခုကိုမီဒီယာနဲ့တိုက်တာတအားအောင်မြင်တာကျွန်တော်ဒီဘက်ကမီဒီယာတွေကြာရှုံးတယ်ဆိုတာကမီဒီယာတွေကနည်းနည်းကြာရှုံးကျင်တယ်ဆိုတဲ့အနေထားလေးတဲ့အဲ့လိုပေါ့ခံစားချက်တွေတအားပြင်းတယ်ကျွန်တော်စီကိုအကူအညီမတောင်းလားတောင်းတာပေါ့ကျွန်တော်စီလည်းတိတဲ့လူတွေများတာပဲဟာကျွန်တော်စီကိုအကူအညီတောင်းတယ်ကျွန်တော်တက်ထဲမှာဟိုနေဖြစ်တာဟိုလာလာပြီးတော့ကျွန်တော်တို့ကိုစစ်ကူမလာဘူးကျွန်တော်မိသားစုတွေဒီမှာဟိုနေအကုန်လုံးကဒုက္ခရောက်နေကျွန်တော်တို့ကယ်ဖို့ပြောပြပါဦးအရာရှိအုံနေနေကိုအကူတို့ပြောလို့ချင်းထိရောက်တယ်အကူတို့ပြောတိရောက်တယ်ဆိုကဲဟုတ်ပြီပြောပြမယ်ဟိုနေအဲ့သူအမျိုးသမီးအဲ့အမျိုးသမီးတော့ဒါရဲမေအမျိုးသမီးပေါ့ကျွန်တော်စီကိုဖုန်းဆက်တယ်ဟုတ်တယ်ဟုတ်ပြီကျွန်တော်ပြောပေးမယ်ခင်ဗျာဖြစ်ပကြောင်းကုန်စည်ကိုပြောဆိုတော့ပြောတယ်ကျွန်တော်ဒီမှာဒီဘဲမှာတိုက်နေပြီပါညာပေါ့အေးဟုတ်ပြီခင်ဗျားတို့ကြာဘာလို့သားလဲဆိုတော့တက်စစ်သားပါတယ်ဟုတ်ပြီစစ်သားဆိုတော့ခင်ဗျားတို့ကြာဘာရာဘူးလဲဆိုတော့တက်ချက်ကြီးပါတယ်ခင်ဗျားတို့ကြာတက်ချက်ကြီးဆိုအေးဟုတ်ပြီပေါ့တက်ချက်ကြီးဆိုခင်ဗျားတို့ကြာကိုပိုင်နံပါတ်ပြောဆိုတော့ဝီလာဝါလာဖြစ်တာကိုပိုင်နံပါတ်ကိုပြောဟိုနေတရင်နဲ့ကိုပိုင်နံပါတ်ကိုပြောပြီးတော့ခမားနံပါတ်ကိုပြောဆိုဝီလာဝလာဖြစ်သွားတယ်ဟုတ်လားတောင်းတော်မှာသူခုနှစ်နဲ့သူခုနှစ်နဲ့ရှိတယ်တက်ချက်ကြီးဆိုရင်ဘယ်နှခုနှစ်ကဝင်တဲ့ဟာမျိုးဒုတက်ချက်ဆိုဘယ်နှခုချက်ပရိုမိုရှင်းဆိုလို့ချင်းဘယ်လိုပုံစံမျိုးဒါတွေကကျွန်တော်တို့တွက်လို့ရတဲ့အနေအထားရှိတယ်ချက်စီကိုဟာဘာတော့ဟာပေါ့ပြောလဲပြောလဲပြောဖုံးပြစ်ချသွားတယ်ကျွန်တော်ပြန်ခေါ်လဲမရတော့ဟုတ်လားဒါသူတို့လောက်ွက်တွေဟာအဲတကယ်တော့ကျွန်တော်မျိုးချစ်တယ်ဆိုတော့မျိုးလည်းခံနေရတယ်။ဒါသူတို့လောက်ွက်တယ်။เนาะအဲ့တော့အာကျွန်တော်အော်ပြီးတော့ကျွန်တော်ကအော်ပြီးစရာလည်းအကြောင်းတစ်ခွန်းပါမရှိ။အော်မယ်ဆိုရင်ကျွန်တော်အသီးသီးကြကြပြောခင်ဗျာတိုင်ရင်လိမ့်ရောပြီးလို့ကျွန်တော်ဆိုကိုပိုင်နာဘတ်ပြီးလို့ကျွန်တော်ဆိုခင်ဗျာအပတ်စဉ်ပြောဟုတ်လားနောက်ခါရလို့ဆိုဘယ်ကြောင်းစင်းလဲထပ်ပြောမှန်ကန်ပြီဆိုပြီးတော့ကျွန်တော်သုံးသက်လို့ရမှာဒါဟုတ်ပြောမှာဒီတိုင်းတော့ကျွန်တော်လာပြီးတော့ဂျင်းမထဲနဲ့ကျွန်တော်ဂျင်းထဲလို့ရတဲ့ကောင်လည်းမဟုတ်ဘူး။နော်အဲ့ဒါတော့တိောက်ပြတာ။အခုကျွန်တော်မီဒီယာတိုက်ဝဲလျှော့တယ်ဆိုတာအဲ့ဒါပေါ့။တကယ်လည်းကျတော့တက်မလို့မနိုင်စရာအကြောင်းတကွမ်းမှမရှိဘူး။အံ့ဩလို့လို့မနိုင်ဘူးဆိုတော့ထုံးစံမရှိဘူး။ယာစွန်လည်းမရှိဘူး။ဒီရမခဆိုတော့ပါတာဒီတစ်ချိန်နဲ့ပါဘူးတာမဟုတ်ဘူး။ဟုတ်လား။ဒါပါသွားတာမဟုတ်ခဏထားလဲပြီးပြတ်တိုက်တယ်။အခုဆိုနောင်ချိုတီပေါ်လာရှုရောက်တော့မှလားတန်ရမ်းမတိသွားပြီ။ဒီဘက်တည်းအကုန်လုံးမနေ့ကတော့ဖြောင်းတန့်တော့ကျိတ်သွားတာ။နော်ဒီစီရတဲ့နေတိတ်မပြောချင်ဆိုတော့အဲ့ဒါကြီးပါတယ်သူကမကြခင်ပြုတ်သွားမယ်ကိစ္စတွေမလို့တိတ်ပြောစိတ်ဝင်စားသူကဂျားထဲမှာလည်းဒီလိုပေါ့တခုရှိတယ်တက်မလို့ပါကသွားပါလို့သတင်းလေးကြိုတွေပေးတယ်သတင်းလေးကြိုတွေပေးတယ်ပေးရတာနဲ့ဘာလို့မတိုက်ပဲအတိုက်ခံလဲဇာတိုက်မှဒီကောင်တွေဘယ်လောက်ရှိမှသိမှာပေါ့ဒီကောင်တွေကဘယ်တော့မှရှိတော့သွားတိုက်ရမှာလားလူတွေကပြန့်ကျင်းနေတာကိုလူသွားအပေးသေးပေးသေးတယ်လို့ဖြစ်သွားမှာပေါ့ဒါစင်းနေပြီကလွယ်လွယ်လေးဥစားကြီးလိုက်ပြီးရလေဘာကြောင့်တက်မလို့ဒီမှာရှိနေတယ်ဒီလူတွေလာတယ်ဒီလူတွေတက်လာတယ်ဘာကြောင့်မရှင်းလဲလွယ်လွယ်လေးပဲသွားလို့မှမရတဲ့ကိစ္စဒီကောင်ရဲ့ပုံမှန်လဲတည်ပို့တယ်မှန်ကိုသုံးသက်ရအောင်မယ်သွားလဲလာညာလမ်းမှာနေပဲမိုင်းဆွဲခံတာလို့ဝိုင်းတိုက်ခံတာလို့ဖြစ်သွားပြီလို့လုပ်မယ်လူနောက်ရောက်2000ကျပဲတောင်းတယ်လေးနဲ့ကိန်းတော့သွားပါတော့ညာသွားဆိုဩပြောတာတော့တော်တော်လွယ်ကြတယ်ဟုတ်လားပြောတာတော့တော်တော်အရန်လွယ်တာပေါ့တို့လည်းလှုပ်ချင်တာပေါ့အမလေးကေးနေဟိုကောင်းရဲ့တပြင်းလုံးပါဟိုဥပလေးနေအပြည့်အောင်ချတာလို့ရချခြင်းလဲဟုတ်လားဒါမှမဲ့အနေထားတွေကအများကြီးရှိတဲ့အတွက်အားလုံးကဟိုသွေးပူတာတော့ရှိပါတယ်ပူပေတဲ့တောကကြီးရှိတာတော့လက်ခံပါတယ်ဒါမှမဲ့ကျွန်တော်တို့တိုင်ဝဲတော့မှာမီဒီယာတိုင်ဝဲအကြောက်ရဆုံးလို့ပြောတယ်နော်ဒီဒီလိုကျွန်တော်ဆောလာပြောသလိုပါဗျာရဲမေဆိုပြီးတော့ခုဗီဒီယိုနဲ့ပတ်သက်ပြီးကွန်မန့်လေးလည်းပြခဲ့ပါအောင်နော်ကျွန်တော်လာပြောတာကျွန်တော်အဲ့မှာတေချာစစ်နဲ့မျက်နှာမိတော့ကကြိုးကြောင်တွေဖြစ်ပြီးတော့ပောက်ခဲ့ရတယ်ပြောနေသူတို့ရဲ့တိုက်ခေါ်ကဒီမှာအထဲမှာစိတ်ဝမ်းကွဲသွားအောင်တောင်းတော်ကြီးဖြူကွဲသွားအောင်တောင်းတော်မှာစိတ်တနေကြောက်အောင်ဒီဖြူပါလေးလာတိုက်တာလောက်ကကျွန်တော်တိုက်မှဆိုဆူတောင်းရမယ်ကျွန်တော်လာပြောမယ်ဆိုရင်ဆူတောင်းရမယ်နော်တကယ်လူမှန်မှန်တယ်ဆိုရင်ကျွန်တော်မေးလိုက်တာတွေဖြေတာတွေမှန်တော့ကျွန်တော်ပြောမှာအဲ့လိုမျိုးတလွဲတွေကတော့ဒီလိုဗဇက်ကလာပြောတိုင်းတော့ထိုင်မပြောမိနိုင်ဘူးအဲ့ဒါလေးတော့နည်းနည်းသဘောပေါက်ပါကြနော်အဲအဲ့ဒါမီဒီယာရဲ့တိုက်စစ်ရှုံးရတယ်ဆိုတော့အကြောင်းရင်းတက်မလို့ရဲ့ဟို
ठीक है ना मुझे ना ना पोमिया ले सुधा चाव ये अदा भे ना ठेचा हुए दा म्या ले खा जा रो मावो सिदांत या वा फोन डलो कहने सुलो शे ना आईफोन पे ना चे यारो जीबीए ना ट्वी वालो शे ना आईफोन आई नहीं यारो ड्रॉप बुक आवा वो कहने ना कहे हो दा ये ला यारो टाइवो पे ना चे वा फोन ले मा कहने फोन ले मा बियो ने या ना चोरू दिया ले अलग तो यो तो जमाने वाले को ठिकाने आ जुड़ा रहा है इसीले ना तो लोगे जी ना ठाउ ठाउ भी लोग दे पियना नी पियना दाई वाले पियने भी क्या फोन डालों ने मां फैशन वाला उसीले फैशन वाले लोग सांग जगा पारी सीले तो मत तेरी तेरी चाचा में तेरी ले खानू मां अया क ऐसा लिया लोग रुलो तो मैं उम्मते लाइने ऐसा लिया वो शिंबालो शिंबा वो ठी तंगना नीबिन्या लिये टूटे प्याऊने लामु बोमा प्याऊने यामे कैसा ले म्याई हिले ताम प्याऊने नाइन देगे मा कोको तंगो डिफ़ोन ने मा बलाउ डिफ़ेंशन ने हिले जो मती दिन ओ मलोडा कामा ने वो दिया तंगी दाजू तंगो फोन से मजो कमें हम लोग आने अरा देखना तो है को तब ना दाने को तेरे पे दाने अच्छे दुआ बे ना नी पे ना ले अन्याय नहीं ने बाही ऐ अरा सब जो में ना सब जाऊंगी ऐ लो चनो जो में सोलोशी चनो अलो में लेम खाने तो चनो जी में जो तो म्यूचे नी को मनवाले जी जो रे अलो में प्यामी को ओबी ले खा जा रहा चलो म्यूचे यार तू लोग टाइप को या वाला वो अगुआ तो मिया लो अगो लो म्यूचे दे आलो से आ जा भाई मधी नो तो खा खाना वो यार धारो हो दे मार धारो टाइप को जो शोभी प्यानाई वो चीजे तू तक्षणा वो व्यादी ओ चनो लो पागल है म्यूना चोयो बो म्यूना चोयो वाले भावना चीना होना ना चाऊ नो चोयो तो ला भाई चीना मुले भावना चीयो ले ये तो कहाँ तो ले कागे ना का भाव जो ऐसा ले ओ तो लो डाले लो पीले भी अपनी में तने तम्यो ठीक है म्यू यूवे नायवा तो लोग वालों ने � चुनाव नहीं मारे यार नहीं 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 लाते चले आओ ने लो जाओ के जाओ कुजा जाओ बाया लेने ला जाओ बाबा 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 तो हाले ऑटोमेटिक शॉन वाला तभी मैं चुनाव जोड़े संगाशे नहीं हाँ एसी वाले तब आज तो मैं पिया ले फलाऊ के नाम ले ठिकाने फलाऊ नाम ले आया फन्ने सेशी मले เปล่าสิมันเลยสู้ได้เลยไอ้เขาไอ้เราเขาไอ้อาจจะไปลุ้นดอมันจ้ะตัวที่ลูกคุยเนี่ยย้อนสวยกว่าตัวที่ตัวลูกไม่เอาลูกกว่าสวยกว่าอาจจะแข่งเสียสุดละแล้วก็แข่งเสียเปล่าหมดกูตัวลูกไม่ยังตัวลูกแรงกว่าเข้าใจไหมอันนี้ตัวเราเอเดนอะไรชีลาวก็ตัวใจเดนอะไรบ่ถ้าเอาเปล่าละเข้าใจไหมไอ้เราได้เปล่าพูดยังมันเลยกี่ชาเลยจะเอาไปดูมันมักจะเกี่ยมอาลูกเอเชียเปล่าเลยไปลูกจังเงินเด็กเส้น สิจีบไปเพื่อไปดีเดียวสู้ได้เลยแต่มาตั้งเราเยี่ยมใส่เราแต่เราก็เอาตั้งแต่มาเยี่ยมอะไรไหนไงยี่ขอมาว่าอย่าสิยี่ตั้งแต่มาเยี่ยมสักสิเลยเนาะไหนไงยี่สักสิเลยไอ้เราตั้งแต่มาเยี่ยมมาเอาอยู่ละยี่จะจะนี่นะตัวเอซีเลยอะไรตัวปีเมื่อไงมาดูกันทั้งปีหน้าปีเท่าไหร่ไม่รู้ดาราดาดิลุลินเนี่ยใจจ้าละเอาตั้งแต่เราได้ใจกว่าเดียร์เยี่ยมมากเดียร์เยี่ยมเอาอยู่มาไม่จ้างเงี้ยมาเดี๋ยวล่าสุดเลยเปลี่ยนจ้าเราไม่
အကုန်လုံးကမနေ့ကဆိုလည်းနေပြီးတော့မှတော်တော်မိတယ်နော်ဆရာတော်ဥဝိမအဲဥဝိမလာပါဗျာဆရာတော်တော့မပြောပါဖုန်းကြီးပေါ့သူကဖုန်းကြီးဥဝိမလာအဲအန်ယူဂျင်ကိုခနေဖြစ်တဲ့အရေးပေါ့အဲ့ဒါလေးကိုဒီမှာပြန်ပြီးတော့လောက်တာပါလားပြီးတော့တမခေါလေးကကြာစင်းနေမှာတစ်တော့စောတာတွေဒါလေးကိုတောက်ပြီးတဲ့ခါကျဒီလိုမျိုးနည်းနည်းပေါ့ဗျာခက်ရရင်ဆိုင်ဆိုင်နေအောင်ရင်ဖတ်တယ်ထောက်ခံပါပဲအကြမ်းဖက်ထောက်ခံတယ်မနေ့ကဖန်လာဆိုပုံမှန်99 9နဲ့ဖန်တဲ့ပုံကိုလည်းတော်တော်များတယ်နော်မနေ့ကလည်းများတယ်ဆရာတော်ဥဝိမလာပေါ်ရောက်ဖို့ရန်အဆုံးနဲ့ကြည့်ပြီးမဲဆွေများအလုံးကိုလည်းထူပဲကျေးဇူးတင်ရှိပါတယ်အခုဗီဒီယိုလေးနဲ့ပတ်သက်ပြီးကိုမလေးလည်းပြဖြစ်ပါအောင်ခင်ဗျကိုပိုင်ကိုလည်းထူပဲကျေးဇူးတင်ပါတယ်ကျွန်တော် channel ကိုလည်း like subscribe လုပ်ခဲ့ပြပါအောင်နော်အားလုံးကိုကျေးဇူးပါ